ဒီနေ့လာနဲ့မြန်မာပိုင်းတည်င်းအစီအစဉ်ကိုအရနေရိုဟင်ဂျာတည်င်းဌာနကနေစတင်ထုတ်လင်းနေပါတယ်ခင်ဗျာဒီကနေ့တင်ဆက်သွားမယ့်နောက်ဆုံးရသတင်းတွေဒီမှာမြန်မာအရာရှိတွေကိုအရေးယူမဲ့ဥပဒေကျိုးညွန်ဘာအဖွဲ့တောက်ခံကြိုဆိုလိုက်ခြင်းပေါင်းတို့ကြေရတာနော်တနက်ချင်းဖြစ်တဲ့ခံရခြင်းနိုင်ငံခြားတည်င်းများမှာတော့ အိန္ဒိယနိုင်ငံမှာတရားချင်းရိုဟင်ဂျာချီအိုအာမြန်မာနိုင်ငံသို့ဖြန့်လေးဖွဲ့ဆောင်လိုက်ခြင်းတရုတ်ဒါတို့စေယုံပုတ်ခွေမှုလူကနေဆက်ရှိရောက်တည်ဆုံသွားခြင်းတရင်းစတင်နေပါတယ်ခင်ဗျာစကန်ချင်းနေမှာရိုဟင်ဂျာလူမျိုးတွေအပေါ်ဂျပန်နိုင်ငံမှုတွေအတွက်တောင်းဝန်ရှိတဲ့မြန်မာသမ္မတအရာရှိတွေကို အဲဆိုအရေးယူဖို့အမေရိကန်အထက်လွှတ်တော်အမေတွေကအဆွေဖြုတ်ခဲ့တာကိုဂျော့စ်ရိုဟင်ဂျာဂျပန်စတစ်နက်ဝတ်ဂျီအာဂျီအမ်ဂျူရိုဟင်ဂျာတရားမျက်နှာမှုကွန်ရဲလို့အမည်ပေးတာရင်းမောအဖွဲ့ကတောက်ခံကြိုဆိုလိုက်ပါတယ်ခင်ဗျာအဲ့ဒီအဖွဲ့ရဲ့အဖြေလက်စနေရဲ့နေဇွန်နဲ့တောက်ချင်ရှဲမှာဘာမှဟမရိုက်အန် ဖြစ်တော်အမေမာကီဆိုင်ရာလူအခွင့်အရေးနဲ့လူမျိုးရေးဥပဒေကိုဖြန့်လင်းပြတ်တံပိုးအထက်လွှတ်တော်အမေစလီဟုကကြာတာပြင်းမှာအဆိုဖြစ်ခဲ့တာကိုတောက်ခံကြောင်းမြမတမတော်ဟာလူမျိုးတုံးတစ်ဖြတ်မှုတွေကိုကျွလွန်ခဲ့ကြောင်းရိုဟင်ဂျာလူမျိုးတွေအခုလူနေဆဲခံရမှုတွေဟာမိတို့ဒုလူမျိုးတွေရဲ့အတိတ်သမိုင်းကို ဒီဟာနဲ့ကြောင့်လည်းဒီပဋိပက္ခအဆုံးတည့်ရတဲ့မိမိတို့အလုံးတင်းတင်းတဲ့ရှိကြောင်းဆက်စီဖြင့်ပေါ်ပြထားပါရခင်ဗျာ။အကန့်ချင်းနဲ့မြောင်းမြို့နယ်ဘုံတို့ကြည့်ရမှာရောတာနှုတ်ကိုဒီလက်စတောင်းရရဆင်နိုင်ရောအရှင်တွင်တမတော်မှာတနင်္ဂနွေဖြစ်ခဲ့တော့ကြောင့်တဝူးတည်ဆုံးပြီးတဝူးမှာကျင်းတဲ့ရန်ရရှိခဲ့ကြောင်း၎င်းကြည့်ရသားများကချောပါရခင်ဗျာ။ ကျင်းရသားများကြောက်ကြရှာရလကောင်းနဲ့ရရှိနိုင်ရောအရှင်တွင်တနက်ပံ၃ချက်တွက်ဖို့ခေကြီးနောင်ရဆင်နိုင်ရောက်ခင်းတွင်တနက်ပံညာဆက်တိုက်တွက်ဖို့လာခေကယခုသေဆုံးသွားသူဤအော်တာများကိုတက်ခေရကြောင်းကျော့စုခဲ့ပါရခင်ဗျာတနက်ဖြင့်ပြည့်ခဲ့ကံရသူနောင်မှာဥမောင်ကျော်စိန်နဲ့ဥကျော်ပင်တို့ဖြစ်ပြီးနောင်စလုံးမှာအသက်60အရွယ်များချီကြောင်းထိရောက်ပါရခင်ဗျာ တနက်တရံရောင်ပေးဆုံးသွားသူဥမောင်ကျော်စိန်ဟာမြောက်တော်ကလွေမနေ့ကတချို့လိုက်ပြီးခင်းတန်တရံရရှိခဲ့ပြီးဥကျော်တေအားစစ်တွေစေယုံလို့ဖွဆောင်ကစေကူတာခံယူရရှိနေကြောင်းထိရောက်ပါရခင်ဗျာ။ဘောင်တို့ကြည့်ရွာကခမရ၃ခုနဲ့၃ခုရှိကြမှာတရှိခဲ့တာဖြစ်ပြီးအခုပြည့်တဲ့ဒါကကျွမ်းနဲ့ခလျာရှိနေတဲ့ခမရ၃ခုရှိက ဖြစ်ခဲ့တာဟုအမိမဖော်လို့ဒီကြေရွာသားတို့ကချောပါရခင်ဗျာ။ယခုဖြစ်နေဖြစ်ပေါ်ခဲ့ပြီးဘောင်တို့ကြေရွာအနေနဲ့တမန်တော်နဲ့အီတို့အကြားနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ခြင်းမရှိကြောင်းလည်းကြေရွာသားများကပြောပါရခင်ဗျာ။မြန်မာနိုင်ငံရကန်ပြည်နယ်ကနှစ်ထောင်စတုန်းခုနှစ်တွင်အိန္ဒိယနိုင်ငံသို့ဒုက္ခသည်ဖြစ်ခံရရန်ရောက်ရှိခဲ့သော ရုံးကြမ်းများနဲ့မရကြောက်ဘူးအိန္ဒိယအနာဘာမြတ်ကတရားမဝင်ဝင်ရုံဖြင့်အာတန်တီနေတွင်တင်းစီတာခဲ့ပါရခင်ဗျာ၎င်းတို့အနေမှာရုံးကြရှိဟုကိုမင်းစီရာဖြစ်နေမွေးမျိုးကတစ်စင်ဒီကီလာစေရင်တွင်မမအဆွေရတဲ့ခန့်လေးအနံဖြစ်ပါရခင်ဗျာမမအနာဘာမြတ်ကရုံးကြရှိဟုက အမ်ပီစီကမြတ်တို့ဖြစ်ပြီးလကောင်းတို့၏နေရဲ့စကန်ချင်းနေပုတိတော်လို့ဒီလဆနေရနေတွင်ပို့ဆောင်ခဲ့ပါရခင်ဗျာပုတိတော်မျိုးစုဒီလဆနေရနေတွင်ရောက်ရှိနေသောရိုဟင်ဂျာရှေးဟုမှာအီမန်ဟူစိန်ဘာဒူစလမ်နတ်စင်ဂါနီတေဝါကတူဘာဗလာဟူစိန်လက်စေကွန်နီမုဟမ္မဒ်အရာဘာအီမန်ဟူစိန်နတ်စင်ဂါနီမုဟမ္မဒ်ရီယာဘာအီမန်ဟူစိန်လက်စေတုံနီဟမီဒါဒီကောင် ဘာအီမန်ဟူစိန်နဆင်နီမုဟမ္မဒ်ဟာရစ်ဘာအီမန်ဟူစိန်စချောနီရဖီဘာအီမန်ဟူစိန်စလီနီနဲမုဟမ္မဒ်ဟူစိန်ဘာဘလာဟူစိန်လစ်စင်နီတို့ကြည့်ပါရခင်ဗျာအိန္ဒိယဆွေရနဲ့မမဆွေရတို့ဂျင်းနီချတ်လို့
年龄的卡屋里面呀，希望就弄到，那么说呀，阿姨有嘞，上学期阿婆进来的，要中间呀，千里可以来，年龄这个，金榜当前，人家说呀个，北京龙小猫么许多，没嘛许多，阿天不上课了，怎么样？人家说呀嘛，不他妈行，那当时是过年October啦，来年的。 รุ่นยาคุณเอาดูเรียกเจนนัดท้องสกุลคุณีจันทร์วันนี้ละตอนเย็นนี้รุ่นยาเงาเนี่ยตาเรียกเจนนัดท้องสกุลคุณีเอพริลละเสียนนี้รุ่นยาชิวดูอาอาทิตย์อพยพเลยแม้ว่าสุยาแต่ผู้ส่งเก็บอะไรเนี่ยยูนัสเซียนเนี่ยเอเชียดูมา อาทิตย์เก็บผู้เนี่ยจะรู้ยังยังเนี่ยเป็นวิสุยงจังอินเดียสุยานเนี่ยที่นั่งยังจะกับอุบลกูเลซาลายยังยังดูว่าจังเป็นตัวเสียงเทวดาเนี่ยนั่นหมายถึงมาลุงยูรุนตุกยามุท่านเนี่ยเรียกชิดอรุ่นยามยาแล้วยังยังจะดูพี่เอกคุณลุงเรียกชิอาอินเดียนั่งยังเป็นรุ่นยาเลี้ยงจังสิจียูนัสยามานับตั้งแต่กูตกกันยังชี เที่ยวเองอาทิตย์นี้ชุดท้าเที่ยวอะไรกันเนี่ยนักท่องเที่ยวก็สบายดีอินเดียนั่งยืนดูคุณลุงเคยจะดูรุ่นยาตอนต้นยาแค่อินเดียสุยากาเมื่อมานั่งยืนดูอาทิตย์ลูกชายผู้สองเที่ยวมุ่งคุณลุงยังวิ่งกันเลยนั่งยืนดูยกชีพเที่ยวอะไรกันเนี่ยเช่นสิ่งนี้ดูรุ่นยาดูข้าวเหนียวเลยสุยมันก็ยังที่เนี่ยจังรุ่นยาสีบอะไรกันเนี่ย ยุคที่เชื่อใจมาที่เกิดลาบลูกนั้นเสียชีวิตเป็นส่วนใหญ่ในชีวิตที่เกิดยังยังชีวิตเกิดการุปิสิสยองปกเขมุนเป็นตัวลูกมาเป็นการตัวชาวบุญยังการทิ้งทิ้งเลยว่าเดียวเช่นรูปที่เนี่ยมีเช่นยมาที่พ่อเกิดเอลิสยองปกเขมุฮาที่อยู่ที่มาคนในบ้านอยู่อย่างนี้สัวส่งสยองมาทำมาสามุที่พ่อเกิดว่าเดียว ดิฉันเป็นเด็กดีดารุเวดาคุณนี่ตะคุบะเวนดาโชว์ฮะดีกับตะวันชิตุดีจีดีลูกที่นี่สุยากาชอบอะไรกันเนี่ยพวกเรามีความดีสบายง่ายเลยมาติงกับตัวตรงบุฟเฟ่ต์สิเขวารีนักการศึกษาคนนี้ก็ทุ่งเทเรเอริสเซียมาลูกก็มาที่อาคุเซงายอชินีนี่เราเวเดดารุจิสิดีทอลงนี่ดาวะ ดาวเมย์ตบว่าตั้งวันยิ่งสายอ่ะเส้นสิ่งที่ชุบมือสิเกบีนักท่องสงานเนี่ยนักท่องสกุลคนนี้ดีมาอันนี้คือส่งพิมพ์มือสายอ่ะเส้นสิ่งที่อุกเลชุบมือเนี่ยแต่ยังการที่ยาวอะไรเนี่ยเที่ยวพิมพ์มาเสียงมาทำมาสามวันมาจากนั้นพิพากษาเลยที่นักท่องสงานคนนี้ก็ ที่ยังคิดอยู่มาที่ฟ้าเขื่อนดารุตุลอยู่ปกเขมุมาอันนี้ส่งลูกที่อาชีพสังเกตุส่งเขียนมีสูงสูงพิเศษบาริกเนี่ยที่จะเอาไปเกี่ยวกับ RNN พรีเตียอาลงกูอัตวัชเชื้อที่ชีวาริกเนี่ย